ောင်းမဲမင်္ဂလာပါရှင်ကျမတို့ရဲ့မြန်မာ Audio Book Library Channel လေးကို Subscribe လေးလုပ်ထားပေးပြီး Notify Bell လေးပါနှိပ်ထားပေးဖို့ပန်ကြားပါစီရှင်မြန်မာ Audio Book Library ရဲ့ပရိသတ်ကြီးတို့အားလုံးတွင်ယနေ့ညတင်ဆက်ပေးမယ်ဇလံကြောင်းရလေးကတော့စာရေးဆရာမလူလူတော်မှရေးသားထားတယ်ရင်သွေးဆိုတဲ့ဇလံလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်နာတော့တာစင်မေးကြပါအောင်ရှင်ဘာထုံးသည်ခလေးငိုတန်းကြသဖြင့်အိမ်ယာမနိုးလာတော့လေမျက်စိကိုမဖွင့်မဲဖွားသိမ်ခလေးငိုနေတယ်ဟုပြောလိုက်ပါသည်ခလေးမှာငိုမြဲငိုနေတော့လေဖွားသိမ်အတန်ကိုကမကြားရပါလက်ဖြင့်ရမ်းပြီးစမ်းတော့လေမတွေ့သဖြင့်ထား၍ကြည်ရဖွားသိမ်မှာအခန်းထဲတွင်အလင်းမရှိဖြစ်လေသည်အံ့ဩ၍သွားတော့လေအရာမှထားနေပြီထင်သဖြင့်ငိုနေသောကလေးကိုတစ်ချက်ကြည့်၍နောက်ဖွေးစီသို့ဖွားသိမ်ခေါ်ရန်ထွက်၍သွားလေသည်ဖွားသိမ်ကဘာမှမတွေ့သဖြင့်အခန်းထဲသို့ပြန်ဝင်လာရညာကမိမိထားသောငွေဖလားကိုသွား၍အမှတ်ရသဖြင့်ကြပြကြရာအိမ်တစက်မြိတ်ချာသူသွား၍ကြည်လိုက်ပါသည်နှစ်နှစ်ခန့်မလဲပဲထားသောနတ်အုံးသည်သည်ပိန်ကတ်၆သွေ၍စိန်ဆိုင်တွင်တွင်မချီတချီဆွဲလျက်ရှိတော်လဲအုံးသည်အထက်နာရှိအဝေးထုတ်ကမရှိတော့ပေဂရင်ချင်းရှိဖွားသိမ်၏အဝေးအစားထဲသောဖာမှာဖယုတ်ပြဲနေထမိန်စုပ်တချို့သာမြေကြီးပေါ်တွင်ကြာယူနေပါသည်အကောင်းဟူ၍တထဲမှမကြံတော့ပေဤတွင်မှနောက်ကြည့်၍နေသောအုံနောက်တွင်သို့အလင်းရောင်သည်ဝင်၍လာလေသည်ထရန်သို့ပြက်ခနဲတတွေးလှမ်း၍ထွေးလိုက်မိလေသည်ထို့နောက်ကလေးကိုလှမ်း၍ကြည့်လိုက်ပြီဒီကလေးကိုငါဘာလုပ်ရမှာလဲတွေ့ဆန်းကျင်နေဒီကောင်မရော့နေသားကိုဆိုပြီးအိမ်ပေါက်မှာလွတ်ပြစ်ထားခဲ့မယ်။အစုံတစ်ခုကိုသတိရသလိုဖြစ်ပြီးမျက်နာသည်သွေးဆုပ်ရည်သွားသလိုထင်လိုက်ရပါသည်။အထက်နှခမ်းကိုကပ်၍ထားတော့လေ။လက်များမှာတုံ့၍နေလေသည်။ခလေးအနာတို့နှလန်းခန့်တိုး၍သွားရာအိယာဘုံတွင်ဂလန်ဂလန်နဲ့နေတော့ကလေးသည်လက်တီတစ်ဖက်ကိုဗစက်တွင်စုပ်၍နေလေသည်အငိုတိတ်ပြီးပြီးတော့မလို့လုပ်၍နေသည်ဆောင်းစုပ်တချို့ကကံကြောက်၍ထားသဖြင့်ခလေးအပေါ်တွင်မရှိပဲဘေးနားတွင်ပုံ၍နေပါသည်ပြုံးမြောင်ဗစက်သည်ဘထုံစိန်၌မိမိနှင့်တည်တော်သူတယောက်နှင့်တူတည်ဟုထင်မိတော်လဲညီသူမြီးဝါဟု၍မကွဲပြားပေကလေးကိုကြည့်နေရမှာတစ်ဖက်သို့လှဲ့၍ရှက်အိမ်ကြီးကိုကောက်ဝဲပြီးတော့အိမ်တကားကိုပိတ်၍ထွက်ခဲလေသည်မိမိဘဲကိုသွားမြည်ဟူ၍ကရွယ်ချက်မရှိပါခြေဦးတရာကိုသာရှောက်၍လာခဲ့လေသည်စိတ်တွင်ကမငြိမ်မသက်ရောက်ရက်ခတ်၍နေပါသည်ကလေးငိုတန်းသည်နားရနအစင်ကြား၍တစ်ခါတည်းံပလက်လန်၍ခြေလန်လက်လန်နဲ့နေတော့ကလေးတရံသည်ခြေကစီး၍နေသလိုထင်မိပါသည်နားကမထွက်သေးသောငိုတန်သည်ပြန်ခဲ့ပါဟုခေါ်သလိုထင်မိပါသည်ငါပြန်မပဲဟုနောက်ပြန်လှဲ့ပါသည်တွေ့တာတွေ့လိုက်ရရင်တော့ကွာဟုစိတ်ထဲ၌အောင်မေမိ၍နေပင်ညစ်ပြီးကင်လှုပ်လိုက်မယ်ရှာတလဲထွက်လာမှာပေါ့သဘောင်းမဟု၍လဲကျိန်လိုက်ပါသည်တပည့်ဆိုင်တစ်ခုတွင်ငုံမို့ချောင်းတပည့်ဘိုးဝယ်၍အိမ်ဘက်သို့လှဲ့ခဲ့ပါသည်ကလေးသည်အငိုရက်၍ရခင်ကအိယာပေါ်တွင်ပလက်ကလေးကစား၍နေလေသည်သူကတော့ကစားလို့ခွေးတပေါက်မှသားကလေးကိုကြောပေး၍အိမ်ရှိသို့ထွက်၍လာပြန်သည်သို့သောခြေကိုလှမ်း၍မပြစ်သလိုနောက်ဆွဲ၍နေလေသည်နားရဲကမထွက်တော့ငိုတန်းသည်။မ
ဘာထုံအတဲနှလုံးကိုမချစ်တည်းဖြစ်အောင်ဖန်တီးနေပါသည်အသည်ကိုဆုပ်ပြီးအိမ်ဘက်သို့ပြန်၍လှည့်လာတော့လေကလေးသည်တဝဲဝဲနဲ့ငိုရွေးနေပြန်ပါသည်ငိုတန်ကဘာရဲ့ဟုမပီမတတော့လေဘာထုံစိတ်တွင်အမေရေဦးခေါ်၍ငိုတလို့ထင်မိသည်ဖြင့်တဲလေအမေတနေလိုက်သွားနေမေဟိုဟာမနောက်ကိုထို့တော့မြည်တမ်းမိတော့လေသူလကအလိုလျောက်ကလေးကိုကောက်၍ချီးမိမိသားဖြစ်နေလေသည်စိုးနေအောင်ဝတော့ကလေးသည်မိုးထားသဖြင့်အသားများပူနွေးနေကြံကဖောင်းနေအောင်ဝတော့ပေါင်ကလေးနှလုံးကြားရှိရွှေပန်းကလေးသည်တို၍ဝင်နေပါသည်လက်ပေါ်သို့ရောက်လျင်ကလေးသည်ခေါင်းကိုဘယ်ညာလှုပ်လျက်နှခမ်းကလေးနှစ်ခုသည်တလောလောဖြင့်အစုံတရာကိုရှာရွေ့နေတကယ်တို့ထင်ရပါသည်ဒီဟာလဲတင့်သားပါပဲကဲပါကွာတိတ်ဆမ်းမမင်းကလေးကမင်းငါတောင်းမှန်ပါတယ်ဒီဟာလဲတင့်သားပါပဲကဲပါကွာတိတ်ဆမ်းမမင်းကလေးကမင်းငါတောင်းမှန်ပါတယ်တို့တို့ပြောပြီးကလေးနှစ်ခုနဲ့ထိရွေထားလေသည်ကလေးသည်မဆက်ကလေးတလုံးလုံးနဲ့ရှာမြဲရှာလျက်ခေါင်းကလေးညံ့ရင်လက်ကလေးရန်ရင်နေအဖေးလက်ထဲတွင်ပျော်မြူးနေသလိုထင်ရလေသည်ဘာထုံသည်ကလေးကိုပခုံးပေါ်သို့မှောက်လိုက်ပြီးဘာလို့ရမည်ကိုမဝေခွဲနိုင်တကယ်သူကလေးနောက်ပိုက်တွင်အနီးစားထားသောအဖြူရစ်ကလေးကိုကြည့်၍ငင်းနေမိပါသည်ထို့နောက်အိတ်ထဲတွင်ထည့်လာသောနှိုးမုံချောင်းထုတ်ကလေးထဲမှတချောင်းယူ၍ပါးစပ်ထဲတွင်ဝါလေသည်ညက်တော့လက်ပြည့်ယူ၍ကလေးအားပခုံးပေါ်မှလမ်းပြီးခွန်လေသည်ကလေးသည်ဝါဘက်ကိုနှိုးဆို့သလိုစားလျာပါးစပ်ဝါတွင်ဝါဘက်အချို့မှာဖြတ်ချီဝင်ချင်နေဖြစ်နေလေသည်စားလိုက်ငါသာစားလိုက်မိမေကတော့ခွေးမို့ခွေးကျင့်ကျင့်သွားတာခွေးမဟုတ်ပါဘူးလေတလိမ့်ဆန်ခွေးတာကို့သားသမီးကိုပြက်ခဲ့ရူထုံးစံမရှိပါဘူးတိတ်တိတ်ဖေဖေမင်းကိုမပြက်ခဲ့ပါဘူးဤကျင့်သည်ပထမအကျင့်ဖြစ်နေမိမိကိုကိုဖေဖေဟုထဲ၍ပြောလိုက်ရာဘာထုံကြီးစိတ်တွင်သူပါစက်ကထွက်မိတော့ဖေဖေဟူသည့်အတန်ကိုပြန်၍ကြာရသဖြင့်တော်လို့ချောက်ချာ၍ကြော်ယူတယ်တွင်စိတ်သွားသလိုထင်းလိုက်မိပါသည်တို့ချောင်းများကုံတော့အခါကလေးသည်မုတ်ချောင်းအာဟာရထံဖားကင်ကြီးတတွေကြောင့်ကျင်းနဲ့နှစ်သိမ့်သလိုအငိုတက်၍ကြည်ကြည်ရွှင်ရွှင်ဖြစ်လာပြန်ပါသည်ဘာထုံသည်ကလေးကိုအဝတ်တစ်ခုဖြင့်မတက်တတထွေးပွေပြီးနောက်ပွေ့ချီရဲ့အိမ်ထဲမှထွက်ခဲ့လေသည်ဘာထုံသည်ပထမတော့မေကိုသွားရမည်ကိုမသိပဲဤကလေးအားလည်းညီတို့စီရင်ရမည်ကိုမဝေခွဲနိုင်အောင်ရှိလေသည်နောက်မှလမ်းတကာတွင်ကလေးကြည့်၍ရှောက်နေမိအစားအသည့်မိတ်ဆွေများရှိရာဘက်သို့သွားရသောအကြံဉာဏ်ရနုံနုံစိတ်သက်သာရနုံနုံအောင်မေမိသဖြင့်အနောက်ပိုင်းတွင်ဖဲတိုင်းအစိမ်ခံနေသောကိုမိုးတို့ဘက်သို့ဦးလှဲ့ကလေးသည်ကိုမိုးသည်ဘာထုံအားလမ်း၍ဘာရီတုံးဟာဟုမေးစဉ်ကိုမိုးမိမမကြော်သည်အိမ်တွင်မှထွက်လာ၍လဝါကလေးပြန်ကလောက်ရန်နေသောကလေးလက်ကိုမြင်သဖြင့်ဟိကလေးလေမင်းသားလားကွယ်လို့တော့မေးပြီးတောင်းချီလိုက်ပါသည်အမလေးချစ်စရာကလေးဝါလိုက်တာငါပေးပါတော့ကွယ်လို့တော့ပြောရင်ဖောင်းကြွားနေတော့ပစုံကလေးကိုလျှောက်ရှောက်နံ့၍အားမရနိုင်မယ်သူ့နှာခေါင်းကိုပါးပေါ်တွင်မြုပ်၍လှိတ်ကနန်း၍နေလေသည်မကြော်သည်နန်း၍ဝါတော့အထက်သို့မြောက်၍ကြည့်ပြီးရပန်းရွှေပန်းကလေးတွင်
ုတ်နပူထီပဲဒီဒီကစားတလို့လှုပ်လိုက်ခုံတော့မလို့ပြလိုက်နေချေးရွယ်မဆုံးဖြစ်နေပုံကိုအာထုံးသည်အကြောင်းသားငေးရွေကြည့်နေလေသည်ကိုမိုးကဘာထုံကိုလှမ်း၍ကလေးအမေကကိုတို့တို့မေယာလင်းငယ်နောက်လိုက်သွားတယ်ဖလားတစ်လုံးနဲ့ပါသွားလျက်မပြောချင်ပြောချင်ပြောပြီးမိမိရှေရေးပြဿနာ၏အဖြေကိုသာစဉ်းစား၍နေလေသည်အကောင့်သားပဲကွဒါကမင်းမိမမင်းကိုချွတ်ထားခဲ့တာပါကွတကူပါထုံကိုအာရပါထုံဖြစ်အောင်လုပ်ခဲ့တာပေါ့အตาနေစားမှာဗျာဘာချွတ်ရမှာတော့တရေကပါလာတဲ့တကူပါထုံမေကလေးကိုမကြော့လမပြန်၍ယူပြီးနောက်ကိုမိုးအိမ်မှာထွက်ခဲ့ပါသည်လမ်းပေါ်တွင်ပြည်သမျှလူအပေါင်းကမိမိအားတယောပြောင်လောင်လို့တော့မျက်နှာထားနေကြည့်လိုက်ကြသည်ဟုထင်မိပါသည်တခါတည်းံသူ့မိမဖွားတင်နေမတင်တို့သည်ကလူကြီးစေနေရာမှာသားထိုင်၍လမ်းလျှောက်နေသောသူအားတဲ့အိအတွင်မှလက်ညိုထိုး၍တယောတလူနေကြမည်ထင်သဖြင့်ဝဲရအိများအတွင်သို့လှည့်၍စွစွဆဆိုင်ကြည့်လိုက်မိပါသည်ဤကဲ့သို့မှတ်ထင်မိလျင်မိမိချီ၍ထားသောကလေးကိုပင်မစင်တော့ကိုကင်လာရသလိုယုံရှား၍လွတ်ပြေးခြင်းစိမ်များပေါ်ပေါက်၍လာပါသည်ဦးတက်ရထွက်ခဲ့သောခြေလန်းသည်မြို့စုံသို့ရောက်မှန်မသိရောက်၍လာပါသည်ဇရက်ကလေးတစ်ခုကိုမြင်ရသဖြင့်ဘာထုံးသည်ဇရက်စီကိုမှန်း၍တွားလေသည်ထိုဇရက်တို့ဝင်ခြင်းမဟုတ်ပေဘာကိုလုံးရမည်ကိုမသိသဖြင့်ရောင်ရမ်းရိပ်ဝင်သွားခြင်းဖြစ်လေသည်ဇရက်ပေါ်သို့ရောက်တော့လက်မကလေးကိုပေါင်ပေါ်တွင်တင်းရိပ်ထားပြီးငုံ၍ကြည်နေလေသည်ကလေးသည်လက်သေးကလေးကိုဆုပ်၍စဉ်စားတွေးတောနေတကယ်သူဘာထုံအားစိုက်၍ကြည်နေလေပါသည်တို့အတွင်ပေါင်ကြမှာနှွေးကနေဖြစ်သည်ဖြင့်ဘာဘာလဲဟုစမ်းလိုက်ရာကလေးသေးပေါက်ချမှန်သိရလေသည်ဤကလေးကိုဘယ်သို့အစီရင်ပေးရမည်ဟုသောကိစ္စသည်ခရီးဝဲဝဲကိုစူးစူးဆဆိုင်လမ်း၍ကြည့်လေ꽌ပြစွာမမြင်ရလေဖြစ်တကယ်သူသူအုံနာသည်ရှုပ်တည်တန်းရှုပ်၍နေပါသည်တောထဲပြစ်ထားလိုက်ရင်တော့အေးရပဲဟုတွေးမိသောခဏ၌ငါသားကလေးပါလားထိုသို့ဟူသောတတိယချက်သည်ရင်းနှလိုက်နှင့်ငနေဖြစ်သွားလေသည်ငါနဲ့မွေးထားရင်ငါသွေးကလေးပဲဟုတောင်မသိမြောင်မသိရှိသေးသောလူမမယ်ကလေးကိုတနာစိတ်သည်တဖွာဖွာပေါ်၍လာပါသည်ခွန်အားချင်းမျှတသောရန်သူကိုနိုင်သလိုနှိမ့်ဆက်ရာ၌ဝင်မလေးတော့လေသင်းငယ်သောတရဝါပေါ်တွင်လူစိတ်သည်အနိုင်ကျင့်ရ၌ဝင်လေသလိုမိမိ၏ရှစ်လသားကလေးကိုခင်သလိုမလုပ်ရပေ။မားရွက်ချီပြီးလမောင်းပေါ်တွင်ကိုနှင့်ထိနိုင်သမျှထိအောင်ပွေ၍ဖားလိုက်သောအခါကလေးသည်သူ့ပုံပန်းနေမချာတူသည်ဟုအောက်မေ့သဖြင့်ဝမ်းမြောက်ခြင်းသည်တစ်ကိုယ်လုံးပူနွေး၍သွားသည်ဟုမှတ်ထင်ရလေသည်မင်းငါသားပဲမဟုတ်လားဟိအေးငါကလည်းမွေးတာပဲငါသားပေါ့မင်းအမေကတော့သားနဲ့လင်ပြစ်ပြီးလင်ငယ်နောက်လိုက်တယ်ငါခိုးလာတယ်ဖလားလေလင်ငယ်ယူဖို့သွားတယ်ကောင်းနေကွာအာကြီးပေါ့မင်းရောအမေအကျင့်လိုက်မှာပဲလားဘာထုံစိတ်တီချက်ချာလဲ၍ဇရက်ကပန်းကိုမိ၍ရက်နေသောခြေထောက်ကညီကြီးသည်ချိုင်း၍ဝင်သွားသည်ထင်သဖြင့်ကာ၍ဟန်သလိုလှုပ်လိုက်ပါသည်ထို့နောက်ဇက်ကနေမတ်တက်ရက်ပြီးနောက်
Chong gama si do shao ye dwa bi. Tip bay yin chong gama tay dwe. Kale wo tay yue pti kè li di. Tip bay gwe ma ne yue. Kale palo ni dle hu chong zi ya. Chen a chong wo tang ye. Lakle miao ye. Kale di mani nyo to mi ji chong. Na yue lam di jay long zwa ngô li di. Yau diya a ngô ya bi do. Kangu patong batu ngebi, yaini bian li di. Mutapi, moye dwado kli di. Nenji mienji ni piwe ni li di. Tapin tapi ma tapin tu, gu bian yue. Lega ji dwado patong di. Atan jado, ato wi dwa yue, kli gu lungwa mamie no bi. Tua ka chi la mamma ma, Kasong cha yue bdi li di. Do bie zin we. Do na nai kli ngu dan di. Wen yue la ba di. Yi zin we ga seka cha di atan pi we. We zwa do yue zhe li pi li di. Chong ka ma ka ni bi li cha li ma la hu dwe mi ta pi. Do kong di mai ka ne pi we da ba di. Layu ni do de la gu. Do shu ye bi lai de lu. Pe bi nya yan ni do chi ni chang di. Do ye ya doa ba di. Yi de pi sa sa kong ni do na long di. Sa bia doa de lu. A lo ya yue doa di hu ten la ya ba di. Do do he u su ye sa bi bian li di. Bi a ting chi lan ru ga. Yakin gedu tuan la do di maho ba. Atu wariya sa yue. Dalami dalai yow ten ya de lu. Li yue ni ba di. Do bin yue. Yatan bi do. Nao tu la lan atan bian yue bi bian ma di. Ba tong diya ten yue ta ghe do te bin yin yue. Kali di ta a ane ngu yue ni ba di. Kali gu li miya zwa gao chi yue. Aya paya nami do. Dik ba ta ye, api ne in bian cha la po. Tutu su lai li di. Sanan li ga ro di niya ma ni biso ma bi shi. Buye yi ta di. Sa yi siya ma luru do ma gu le. Atu ve jesu din shi ba le shi. Nau ya du ma le. Sa wun sa siya kao ne. Ni ma sa yi siya miya ye. Sa pi amyo sa so ling gong. Atan salan ni ne din sa bi doa ma pi lo. Salan sa miyo na si a bi cha ba ng shin. Na si mi ge cha re diao sin ni na ngu le atu ve jesu din shi ba re shin. Ta ya e cha ne bo a li miya pan sa nan cha ba zi shin.